အားလုံးမင်္ဂလာပါလို့နှုတ်ဆက်ပါရစေရှင်။ဟုတ်ကဲ့ဒီမှာအနေနဲ့ကတော့အချို့တွေကအကြောင်းမျိုးမျိုးကြောင့်ကူးစက်ခံခဲ့ကြရပါတယ်။အကြောင်းမျိုးမျိုးကြောင့်ကူးစက်ခံရတဲ့တွေအတွက်ကတော့ကျမတို့ ARDC ဆိုတာရှိပါတယ်။အဲ့တော့ ARDC ဟာ CD4 block ပဲရှိရှိကျမတို့တောက်ရတော့ပါဖြစ်ပါတယ်။အဲ့တော့တောက်ရင်လည်းတော့အများအန်းတောက်မယ်၊တလုံးတောက်မယ်၊မမကန်ကန်တောက်မယ်တကယ်ကိုတက်လုံးသုံးဆွဲရမယ့်ပစ္စည်းတစ်ခုဖြစ်ပါတယ်ပြီးရင်လည်းသုံးမျိုးပေါင်းဆေးကိုပဲကျမတို့တောက်ကြရမှာဖြစ်ပါတယ်အဲ့လိုတောက်မှသာလည်းကျမတို့ကကောင်းကျိုးတွေရရှိမှာဖြစ်မယ်ကျန်းမာကြမယ်ဒါကြောင့်မလို့တော့ကျမတို့ရ ARDC ကိုဆိုရှင်တော့ CD4 ဘလောက်ရှိရှိတောက်ပြီးဆိုတာတော့ကျမတောက်ဖို့လိုပြီးဆိုတဲ့အကြောင်းမျိုးကျမတို့အားလုံးကိုတိုက်ဖို့ရှိပါတယ်အဲ့တော့ကျမတို့ ARDC တွေကအမျိုးမျိုးရှိပါတယ်ဒါကြောင့်မလို့တော့တကြွနဲ့နားလေတဲ့ရှောင်းဝင်းနေတဲ့တိုင်ပင်ပြီးတော့မှတောက်တင်ပါတယ်အဲ့တော့မှကျမတို့ကျန်းမာမှုကိုရရှိမှာဖြစ်ပါတယ်အေးအဲ့တော့ကျမတို့ ARDC တွေတောက်သုံးတာဟာကျမတို့တောက်သုံးရင်းနဲ့မှန်မှန်ကန်ကန်တောက်သုံးလိုက်ပြီးဆိုရင်ခုကနေကောင်းလာမယ်ကျန်းမာလာမယ် C4 တွေတက်လာမယ်အဲ့ဒါနဲ့တူတူပဲကျမတို့အကောင်ရည်ပိုးကောင်ရည်တွေကတိုင်းတာမှုမရနိုင်တဲ့ level အထိရောက်ရှိသွားပါမယ်အဲ့လိုရောက်ရှိသွားတဲ့အချိန်မှာဆိုရင်တော့ဆရာကြီးဝင်မရာတို့ပြောသွားသလိုပါပဲကျမတို့မိခင်ကနေပြီးတော့တတိကားကိုကူးဆက်မှုကာကွယ်နိုင်ပါတယ်။အကြောင်းမလို့တော့ HIV free generation ကိုကျမတို့ဝေထုတ်နိုင်မှာဖြစ်ပါတယ်။အဲ့လိုပဲကျမတို့ HIV ARD တောက်နေတဲ့မိခင်တွေဟာမိမိရဲ့ရင်သွေးငယ်လေးတွေကိုမိခင်တို့တိုက်လို့ရပါတယ်။တိုက်လို့ရှိရင်လည်းချို့မိခင်တွေအားဆိုရှင်တော့ကျမတို့ကူးဆက်မှုနှုံးရန်နေတာကိုတွေ့ရပါတယ်။အဲ့တော့ကိုယ့်ရဲ့ရင်သွေးလေးကိုမိခင်တို့တိုက်ပြီးတော့ARDC တွေပုံမှန်တောင်းနေဖို့လိုအပ်ပါတယ်။ကျမတို့ဒီလို ARDC တွေတိုက်တယ်၊ဆေးကုသတယ်ဆိုတာဟာလုံးဝဆေးပေးရုံလေးတစ်ခုတည်းမဟုတ်ပါဘူး။အဲ့တော့ဆေးပေးကျမတို့ဆေးပေးမှု ARDC တွေတောက်သုံးမှုအတွက်နေ့တိုင်းဆွေးနွေးပတ်ဆိုင်တဲ့နေ့တိုင်းဆွေးနွေးမှုတွေပြုလုပ်ကြရပါတယ်။ပြီးတော့ဒီလိုလူအများကြီးကိုဆေးတွေပေးနိုင်ဖို့အတွက်ဆေးတွေတောက်လျှောက်ရရှိဖို့အတွက်ပံ့ပိုးမှုတွေလည်းပြုလုပ်ကြရပါတယ်။ပြီးတော့နေစီတောက်တုံးရင်လည်းပဲနေမကောင်းဖြစ်လာတယ်။နေထိုင်မကောင်းဖြစ်လာရင်တော့ကျန်းမာရေးအကြောင်းတရားအရာကျမတို့ဆေးရုံကိုတရောက်ပြီးတော့ကုသမှုတွေလည်းခံယူကြရတယ်။ကျမတို့ကုသမှုတွေလည်းပြီးကြရပါတယ်။ဒါကြောင့်အဲ့လိုမျိုးကုသကြတဲ့အခြေအနေမှာတော့မှကျမတို့အမြဲတမ်းသတိထားစရာတော့ HIV ယောဂါတွေနဲ့တွဲပြီးဖြစ်တတ်တဲ့ဟာတော့ TB ယောဂါဖြစ်ပါတယ်။ TB ယောဂါနဲ့တွဲအများဆုံးမှာပဲဖြစ်အများဆုံးမှာပဲဒါကြောင့်မလို့တော့ကျမတို့ TB ယောဂါကိုသတိထားပြီးတော့အရင်ဆုံးကုကြရပါမယ်။ကုပြီးတော့ကျမတို့ ARDC တွေဆက်လက်ပြီးတော့တောက်သုံးနိုင်ပါတယ်။အဲ့တော့ကျမတို့နိုင်ငံမှာဆရာကြီးဝီမရာတို့ပြောသွားသလိုပါပဲကျမတို့တန်း90ကျော်ရှိတဲ့နေရာမှာ HIV လူနာ2သိန်းကျော်လောက်ကရှိုင်းပြီးရှိနေတယ်လို့ခံမှန်းထားပြီးတော့ကျွန်တော်တို့သိန်းကျော်ပဲကျွန်တော်တို့တိုက်နိုင်ပါသေးတယ်။အဲ့တော့အဲ့ဒါတွေကကျွန်တော်တို့အတွက်တော့လုတ်စရာတွေပါပဲ။ဘာဖြစ်လို့တဝက်ဂျန်နေသေးတာလဲ။ဘာလို့ဆိုတော့ကျွန်တော်တို့အဲ့တဝက်ကဘယ်သူတွေလဲဆိုတော့ကျွန်တော်တို့မသိကြပါဘူး။အဲ့ဒါကိုတီးဖို့အတွက်ကတော့ကျွန်တော်တို့သွေးစစ်ကြည့်ပါမယ်။သိပါမယ်။ကျွန်တော်တို့အနေနဲ့အပြင်ပန်းလေးကြည့်ုံနဲ့လေယောဂါရှိပြီလို့မသိနိုင်ပါဘူး။နောက်ကို suspected ဖြစ်တယ်ဆိုရင်လည်းကျွန်တော်တို့သွေးစစ်ကြည့်ဖို့လိုပါမယ်။ကြေပြီး NA များတဲ့ပြုမှုတွေကိုပြုလုပ်ရှိပြီ။ NA ရှိတဲ့ပြုမှုတွေကိုပြုလုပ်ပြီးပြီဆိုရင်လည်းကျွန်တော်တို့ဘက်ကယောဂါလက္ခဏာမပေါ်သေးတော့လည်းပဲသွေးစစ်ကြည့်မှသာလင်းသိနိုင်မှာဖြစ်ပါတယ်။ကျွန်တော်တို့သွေးစစ်ကြည့်လို့သိခဲ့ပြီဆိုရင်တော့ကျွန်တော်ဘက်ကဆေးကုသဖို့ဖြစ်လာပါပြီအဲ့တော့ဆရာကြီးတို့ပြောသွားသလိုကျမတို့ဆေးတွေကိုတေးချမှန်မှန်ကန်ကန်တောက်လို့ရတော့ကျမတို့အကောင်ရည်တွေကြပြီးကောင်ရည်တွေကြရင်သူတပောင်းကိုကူးဆက်မှုနှုံးစောတော့မိခင်ကနေကလေးကိုနှုတ်ကူးဆက်တာကာကွယ်နိုင်သလိုပဲကျမတို့အများကိုကူးဆက်နိုင်တဲ့နှုံးကိုလည်းကာကွယ်နိုင်ပါတယ်ဒါကြောင့်မလို့လူတွေ HIV ရှိနေလူတော်တော်များများ ARD ဆေးသာတောက်သုံးထားမယ်ဆိုရင်တော့ကျမတို့သူတပောင်းကိုကူးဆက်မှုနှုံးတော့ကာကွယ်နိုင်မှာဖြစ်ပါတယ်ကျမတို့တိုင်းတာတဲ့အကောင်ရည်ကိုတိုင်းတာတဲ့ဆက်တီးအားကောင်းတိုင်းတာနိုင်တဲ့ level ကိုတိုင်းတာနိုင်တဲ့ level အောက်ကိုရောက်သွားပြီဆိုရင်တော့ဒါကျမတို့ ARDC ရဲ့အောင်မြင်မှုတစ်ခုပါပဲဒါတော့ကျမတို့ ARDC တိုက်တယ်ဆိုတော့ဟာစီးကူတာတစ်ခုလည်းမဟုတ်တော့ပါဘူးကျမတို့ကာကွယ်မှုဆောင်ရွက်ချက်တစ်ခုလည်းဖြစ်သွားပါပြီဒါကြောင့်မလို့စီးကိုမှန်မှန်တောက်လို့ရတော့လေကျမတို့ကာကွယ်ရေးလုပ်ငန်းတစ်ခုကိုဆောင်ရွက်နေတာ ਨੇ အတူတူပါပဲ